အားလုံးပဲမင်္ဂလာပါ။ Ingyin education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G7 သင်ယူအခန်း3ရဲ့ lesson 5ပဲဖြစ်ပါတယ်။ဆရာတို့ပု္ပ္ပာနံပါတ်ကငယ်ကိုဆက်လက်လေ့လာလိုက်ရအောင်ပါ။ပု္ပ္ပာနံပါတ်ကငယ်တွင် 2/3 plus 2 1/5 minus 1 4/15 လို့ပေးထားပါတယ်။ကိန်းရောကိုတွေ့ရင်ဆရာတို့အပိုင်းကိန်းပြောင်းပါမယ်။လက္ခဏာက plus ပါ9နဲ့လီ10ပေါင်းလိုက်ရင်17ပါ 11/5 ပဲဖြစ်ပါတယ်လက္ခဏာက minus ပါ15တက်လီ15ပါ4ပေါင်းရင်19ပါရရှိလာတော့တန်ဖိုးသည် 90/50 ပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ်အပိုင်းကိန်းတွေကိုပေါင်းသည်ဖြစ်စေနှုတ်သည်ဖြစ်စေပိုင်းခြေတူမှာပေါင်းလို့နှုတ်လို့ရတာပဲဖြစ်ပါတယ်ဘုံပိုင်းခြေကိုဆရာတို့50ထားပါမယ်ပိုင်းခြေကို5နဲ့မြောက်ပိုင်းဝေကိုလည်း5နဲ့မြောက်ပါတယ်9နဲ့လီ10ပါလက္ခဏာက plus ပါပိုင်းခြေကို3နဲ့မြောက်ပိုင်းဝေကိုလည်း3နဲ့မြောက်ပါတယ်33ပဲဖြစ်ပါတယ်လက္ခဏာက minus ပါ90က90ပါရရှိလာသောတန်ဖိုးသည် 24/50 ပဲဖြစ်ပါတယ်ဆရာတို့3နဲ့ကျင်းလို့ရပါတယ်3/5လီ15ပါ3/8လီ24ပါရရှိလာသောတန်ဖိုးသည် 8/5 ပဲဖြစ်ပါတယ်ဒါကိုဆရာတို့ကကိန်းရောပြောင်းပါမယ်9တက်လီ9ပါအကျွင်းသည်3ပါပိုင်းခြေသည်5ပါရရှိလာသောကိန်းရောကိုပြောပါဆိုရင် 1/3/5 ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ